你讲得大事个啦。讲咩大了？大了，先毕业。妹妹啊，恁哥阿哥哥比恁快年龄在快长了，快表达。谁家对差啦？谁差吧，妹妹？大了，我讲先毕业。妹妹是咪拉十步拉土个是咯？把阿张给啥事了？大了，伊老伊那不得比妹妹有快长些事了吧？都啊。都难咩啊，没得了。妹妹，妹妹，这个阿彪你要看不彪你？阿彪要没有收到的，阿哭阿彪彪你呢？阿彪阿他没在回台，好点了？好吧。没有没有，都我没呀。好吧，阿弟。赵文追马哈西马哈女，你呀是路得劲的，阿弟路靠来家嘞呀？好吧，妹妹。好。妹妹啊，咋的又不露底呢？赵薇牛奶我撒开没打着，妹妹啊，爹妈爹家人都是白叫他们的，打着啊，欠你啊啦，打着白你嘛白不多的，是中间对的，他没有把你那啥的呀，等那个彭德正阿打着撇的说那啥，妹妹对的。妹妹，打着，妹啊，你们可以讲我不拉底他了呢，嗯？这么苦，这么那不得当的。都不要吵了，对家了。好妹妹，今朝我讲对吧？讲咩？哦，冇你斗上嘛？好嘅。真咋讲呢？爸妈冇吃饱，够啥来？妹妹。爸。阿哥就嫁大了，那等老五手边么杀进来，没那么担心来么给我们杀进来，我大将么当然没有杀呀，人家有阿么的啦，当然，你这就没个脸么等，怎么一下微博信，到大了么对不啦？这哪对呀妹妹？啊？没对呢。你有人啊？这路 ANDS 有啥事也给我骂？没好吧？我怎么一向比不过谁看他呀？谁没喜欢的嘞 ？ARD 谁有慢慢倒闭？不听他那路 ANDS 有个阿生的没撇吧？阿周嘞？阿亲家白马白马嘞？阿差多嘞？姑妈姑妈嘞？我可以等嘞，一向比不看阿周呀？我那倒没听说少年的那个病。妹妹，大哥，你听我们这路路比咱们好苦。哎，上一批波算的，人家你姑爷把这路米压过去，妹妹耶！哎，咱你俩奶奶姑奶奶呗。好的，俺弟个弟。嘿，靠边，你俩俺弟。妹妹弟弟想要看老家那边，怎么没找到三亩土地嘛？姑家看的呀，比较姑家看还蛮弟的呀。哎呀，弟媳妇对差大。那我怕是你俩那边钱嘞，你要嘛，姑爷那边生气还蛮有眼的。蛮好富，妹妹。妹妹怎么为啥？没有姑我们小姑娘，嗯，哎。你呀，么走路都有眼色的，俺阿龙俺牛奶，你别么看来么？啊，得吃两点嘛，对吗？你有俺阿龙呢，龙王都帮不掉，但龙王呢，他保证我们好不？俺三年啊，苦是辛苦多。妹妹，俺就没家的，弟妹们爱我，俺三年了，忙着来家的。阿妈，老张，谁不笑？别把我进家来，么搞嘛？没住了，都把搞累了。对吧，阿库？这侬阿龙家的，阿库老师一个 A A 里查，对了。明侬来多少？过妹妹家来过第一来。妹妹啊，听妈你啦，乌鱼多啊。我不好听妈妈的。他哪里妈了？老妈一时失掉家。大，阿库老变来家。谁给我笑嘛？把我骂了耶！你丢了，俺都牛油工地头，千年不地不差，我扔你啊哩！阿叻，一身微博事业没忙呀，那他妈的，都笑你哩！好嘛了，后面那，后面那俺打好了没？事业一年半年都差他妈的，好的，这可还忙着哎，俺把三六万嘛哩！俺打好那爱你妈的那头东西哩，都是也有个不会，俺打到是有。
ကျွန်တော်တော့တောင်းရင်မျိုးနဲ့အမေအမမတော့လောက်ဒီမပြောပါနဲ့ဘင်းကတော့ပါထားပြတာလည်းမောင်းကျော်ငါပြောတာပါမလို့လေအခုငါပြောနေရဆိုတာလေငါတကူစားပဲငါပြောနေရပေါ့ငါမိသားစုအတွက်မင်းနဲ့မိသားစုအတွက်ရောငါတို့ဆွေးတော်မျိုးတော့အားလုံးနဲ့ကုန်သိခရံငါပြောနေရတာဟုတ်ကဲ့ပါကျွန်တော်ကလည်းကလေးတွေရှင်းပြတာဟုတ်တစ်ချက်တစ်ချာနားတော့ပေးစီချင်တယ်အမမနားတော့ပေးနိုင်ဘူး ကျွန်တော်မတော်နိုင်ဘူးမမေမတော်လို့မရဘူးမမေစိစိထားရတာမင်းအမေရိကအူကြီးတော်စီတော့နေရမယ်မမေပြတော့မျိုးရိုးကောင်ကိုတန်မိုးထားတယ်ဆိုတော်ဝင်မျိုးဆက်တရားကိုတိုင်းတစ်ပါးတော့လွတ်တော်မလို့လားဟဲ့နိုင်ငံသားမလေးလေဟိုကနေမျိုးရိုးကောင်ကိုနှဲ့ထိုင်ပေါ့ဒါတွေအားလုံးကမင်းမတွေ့လက်လို့ဖြစ်ရတာရှိတယ်ဒီမှာဆက်ထားရင်မင်းလည်းအိတ်ဆန်ဒီဘောအခုခံရပြီးဘဝဆုံးမှာမမေထထုံတက်လေအေးအခုခုမဟု
ဟုတ်ကဲ့ပါဒေါက်တာကျွန်တော်ဆေးပုံမှန်တောက်ပါတယ်အိမ်ရမိသားစုလည်းကျန်းမာပါတယ်ကျွန်တော်လည်းလူကောင်းပါကလေးလူပဲတခါတခါကို့ဖာသား HIV ပိုးရှိသူမှန်တာအောင်မေ့နေမောင်ကျော်နေနေခုနကဘာတွေလဲကြာဟမ်နေမ HIV ပိုးရှိနေလေဟုတ်လားဟဲ့ငါမေ့နေရလေဟုတ်လားလို့အမတော့အမတော့စိတ်လျှော့ပါမစောက်နိုင်ဘူးဒီကချေလိုက်စကွေးရှောက်ခိုင်းမနေနဲ့ကျွန်တော်ရှင်းပြနားထောင်ပါရှင်းပြနဲ့နေမှာအဲ့ဆိုင်ဒီဘိုးရှိနေလားဆိုတော့နေမှာဒီသမီးနေမိသားစုမှာကူနေမှာပေါ့အိုးကျွန်တော်ရှင်းပြနားမစားချင်ဘူးငါတို့ညောင်းရောအိုးကျွန်တော်ငါတို့ညောင်းမဲ့ခေါင်းစိတ်ခါအမလေးနေမှာနေမှာကျွန်တော်ရှင်းပြနားထောင်ဟုတ်ဒီမှာဒီစီးလေးက ART လို့ခေါ်တယ်။ကျွန်တော်တို့လိုအကြောင်းကြောင်း HIV ယောဂါပိုးကူးစက်ခံရတဲ့နေတိုင်းပုံမှန်တောက်ရတဲ့ဆေး။ဒီ ART ဆေးကသွေးလေးရဲ့ HIV ပိုးကောင်တွေကိုထပ်ပြီးပွားမလာဖိနှုတ်ပေးပြီးတော့ပိုးမရှိရတဲ့လူချမ်းချမ်းမမာနဲ့တက်တန်းစေတဲ့နေရာလုပ်ပေးတယ်အမှန်။ HIV ပိုးတွေကိုထိနှုတ်ပေးရဆေးဆိုတာ။ဒါပေမဲ့မိသားစုကိုကူးစက်နိုင်တာကူးစက်နိုင်တာပဲလေ။မဟုတ်ဘူးအမတော်။ဆေးမှန်မှန်တောက်ပြီး HIV ပိုးကိုထိနှုတ်ထားနိုင်ပြီဆိုရင်လင်အားတက်စင်တာမကူးစက်တော့ဘူး။အိမ်အောင်ပြုတ်ကလေးမွေးလို့လည်းရတယ်လူကောင်းပကတိလို့ကြမ်းကြမ်းမမာနေလို့လည်းရတယ်ဒီလိုပိုးထိန်ချုပ်ထားနိုင်ပြီလိုင်ရတဆင်ပိုးမကူးနိုင်တော့တာကို U = U လို့ခေါ်တယ် B လက်လို့ပြောရရင်တော့ antitetable = to and transmittable မြန်မာလို့ဆိုရင်တော့ပိုးထိန်ချုပ်ညီညာချင်းပိုးမကူးပေါ့ငင်းပြောရတယ်ကသေရောသေကြရလားဟဲ့သေကြတာမှဟိုဘက်တောင်လုံးလေးဒီ U = U အကြောင်းကို WHO တို့ UNHCR လို့အဖွဲ့ကြီးတွေကအတိအကျပေးထားပြီးသားနိုင်ငံတကာမှာဆိုလေဒီ UE ပဲအကြောင်းတွင်းတွင်းကျက်ကျက်ကိုပညာပေးနေကြတာမယုံရင်အမတော် Facebook မှာရှေ့ဆက်တို့အတူ UE ကွဲ U ဆိုပြီးရှာကြည့်ပြင်ပဗဟုသုတလေးပါလေနည်းနည်းပါပါရှာမိပါအောင်အမတော်ရေလက်တွေ့မှာဆိုအမတော်ရဲ့ရောင်းမှာတော့ယောဂအကူမခံရတာကိုသာကြည့်လေဒါကြောင့်အမတော်ရဲ့တူမတော်လေးဆိုလို့ရှိရင်လေပိုအကူမခံရဘူးလေတင်ပါကျွန်တော်မယွန့်နဲ့အမတော် HIV ပိုးရှိတိုင်းနှိမ့်ချဆက်ဆံမှုမလုပ်ဘူးဆိုတာအမတော်ကိုသိစေချင်တာအရာတိုင်းမှာသူ့အကြောင်းနဲ့သူ့ကြည့်ပဲအဓိက ART ဆေးကိုမှန်မှန်တောက်ပြီးပိုးထိန်ချနိုင်ပြီဆိုရင် UE ကွဲ U ဖြစ်မယ်ဒီလိုဆိုလူတွေအကောင်တော့အတူတူကြီးပဲမဟုတ်လားနဲ့သမီးရောအလောက်ကတူပြန်လာမှာမလားဟုတ်မမေသမီးတို့တူပြန်လာကြအောင်အေးဒီနေ့ရမ်းတာမချက်တော့ဘူးနော်အကြောင်းလေးလေးဖြစ်သွားအောင်ရမ်းကြောင့်ဟုတ်ပါလိမ့်မယ်သွားစားကြမလားဟာအောင်းတာပေါ့မမေကျွန်တော်လည်းဆက်ဆက်ပြန်ခဲ့တယ်နော်အေးသွားတော့ဟုတ်ငါအမတော်တို့
အခုလိုကြာလဲအရင်ကခါခါတိတိဖြစ်ခဲ့တာသူမဟုတ်တယ်လို့ပဲ။အော်မောင်ကျော်ရဲ့ကို့တားတော့လေချစ်တဲ့မင်းကလေးဆိုလေကို့သမီးတော့ပဲပေါ့မဟုတ်ဘူးလား။မိမယ်ပြောပြီးတော့ယူအီကွဲယူနေဆိုအားလုံးအတူတူပါပဲဆို။ဟုတ်တာပေါ့ဗျာ။ယူအီကွဲယူနေဆိုအားလုံးအတူတူပါပဲ။ဝင်နေတူလားတော်တယ်မထိတ်ချင်လားဟာဟဲ့ဟိုကပဲချင်တယ်လက်ကပမီမမဲကမမဲကကုန်းနေတော့ဘောအဲ့ဝင်နေတာတော့တယ်မမဲတိတ်မထွားตอนนี้เนี่ยก็ไปแต่ละมาแล้วเนาะมหาเตมหาสิไปจ้ะป่ะตะวินด้วยมหาสิมหาหน่วยโอเคตะวินด้วยมหาโอเคโอเคอ๋อไอ้โอเคอ๋อนานแล้วมันก็ไม่ค่อยว่านี่จ้ะนี่แม่งเลยจ้ะบลาติโหลเลยฮะท่านเนี่ยต้องใส่ลาพี่อ่ะမောင်အဖေဆိုသမိုင်းချက်ပါအေးအဒီစေကိုမှန်မှန်တောက်ပြီးကိုထိတ်လာနိုင်တော့ AI ရဲ့စင့်ဒီမဖြစ်ပါဘူးယောဂကြံခဲ့ပြီကြံပြီးတော့ကုသခံထားရရောအစ်စ်နဲ့ရှိပါလိမ့်မယ်ညစွတ်တောင်းကြလားအချားနေလည်းလည်းကုသနိုင်တာပဲဟုတ်တယ်အန်ဒီနေရောကမောင်းတော့လို့ပြောမှလေမင်းရှိမစားမှာမစိတ်ကိုအေးကြ။စိတ်ကိုလျှော့ပါ။အမရော။အမရော။နောက်မှ AC ပြောကြတာပေါ့။ဘူးရော။ဘာပဲလဲ။တော့ကြောက်ပြရတာလေ။ဘာပဲ။ငါမဟုတ်ဘတ်တောင်းလုံးသိ။ဒီ UE ကွဲကိုကြောက်။ UN အဝတို့။ဟုတ်မမေသမီးတို့ဒီနေ့အားလုံးပါတယ်။ဒီတဲ့မမေရဲ့ကလတ်တက်တက်နဲ့ဝိတ်တာရီ။အလိုဒီရပေါ်နေတယ်ဟဲ့။မမေရဲ့ဒုညရာပြောပြော။မမေရဲ့အဲ့ဒီချက်ကအဲ့အိမ်ကသေးတာမတန်။ဘယ်ကုန်းလာလဲဒီက။ဒါလား။ဟောလုံးချုံမာဆိုတာမရဘူး။အကကိုပေါ်ရင်းနဲ့မမေ။အကကိုလည်းဒီကမာရဲ့လို။ဟောမေဒုညရာချုံမေ။ချုံမေ။